အလုံးမင်္ဂလာပါ 1 minute podcast တစ်ခုပြောအောင်လုပ်ငန်းတစ်ခုတင်တဲ့အခါမှာဘာလို့လက်ရှိလဲဆိုတော့မှတ်မိနေမှာဆိုရင်တောင်းကြော်လိုက်ပါတကယ်လို့လုပ်ငန်းတင်တဲ့အခါမှာဘာလို့လက်မမှတ်မိဘူးဆိုရင်ဆက်ပြီးနောက်ထောင်ကြည့်ပါလုပ်ငန်းတင်တဲ့ဆိုတဲ့အခါမှာ sole trader ပဲဖြစ်ဖြစ် partnership ပဲဖြစ်ဖြစ် company ပဲဖြစ်ဖြစ်ဘယ်လုပ်ငန်းကဘယ်လုပ်ငန်းကိုတင်သည်ဖြစ်စေဘာဖြစ်မနေလို့ရမယ်တကူတည်းတင်တဲ့နေ့မှာ goodwill တွက်ပေးရပါမယ်တင်တဲ့နေ့မှာ goodwill ဘယ်လိုတွက်မလဲကျွန်တော်တို့လုပ်ငန်းသိမ်းတာဖြစ်တဲ့အတွက်ဝယ်ဈေးပေးချေမှုတစ်ခုရှိရမယ်။ပြီးရင်အဲ့ဒီလုပ်ငန်းကိုသိမ်းယူလိုက်တဲ့အခါမှာကိုရလိုက်တဲ့ပိုင်ဆိုင်မှု net assets တွေရှိလာမယ်။အဲ့ဒီလုပ်ငန်းကနေပြီးတော့ဘာတွေရလိုက်မလဲ။ကျွန်တော်တို့ဘယ်လောက်ပေးလိုက်ရလဲ။ဝယ်ဈေးပေးချေမှုတွေကရလိုက်တဲ့ net assets လှုပ်ချလိုက်။ဝယ်ဈေးပေးချေမှုကများမယ် goodwill ထွက်လာပါလိမ့်မယ်။ goodwill ဒီ assets တစ်ခုအနေနဲ့သတ်မှတ်မယ် intangible non-current assets ။